10 မိနစ်လောက်ကျွန်တော်တို့ဂျုံနှက်ထားတာကိုနှက်ပြီးွားပြီဆိုရင်တော့ကျွန်တော်တို့ဂျုံဘက်ကိုစတင်လုပ်လို့ရပါပြီ။မနှဲငယ်လောက်နောက်ထပ်လက်ဖက်နောက်လေးနဲ့ထပ်ဖြီးပြီးတော့လှည့်ပေးရပါမယ်။တော့တယ်ဒါကိုကျွန်တော်တို့တဝက်လောက်ဝက်ပြီးတော့ယူလိုက်မယ်ပြန်တော့ကျွန်တော်တို့မုတ်ဖက်ဂျုံဖက်လုံးမဲ့အနေတော့အတုံးလေးတွေလီထားလိုက်ပြန်တော့တလုံးချင်းစီကိုကျွန်တော်တို့ပြပါမယ ဒါပြီဆိုဒီဟာကိုကျွန်တော်တို့ပကံတစ်ချက်ထဲမှာထည့်ထားမယ်။ဒီလိုပဲစောနာအတုံးလေးကိုလည်းဒီလိုပဲထပ်ပြီးတော့ကျွန်တော်တို့အဝိုင်းလေးထပ်လုပ်ထားမယ ထားတဲ့ဂျုံလုံးလေးတွေကိုအားလုံးဖြန့်ပြီးပါပြီဆိုရင်တော့စီကိုမီးပူအောင်ကျွန်တော်တို့အရင်ဦးဆုံးတည်ထားလိုက်ပါမယ်စီကတော့ဒီကြော်တဲ့နေရာမှာနည်းငယ်တော့များများတော့တုံးရပါမယ်ဒါမှသာမုတ်ကကျွတ်ပြီးတော့ရွှာမှာပါစီမီးပူစီပူအောင်ကျွန်တော်တို့စောင့်နေတဲ့အချိန်မှာပဲဒီဂျုံဝိုင်းပြားလေးတွေကိုဝိုင်းကတော့ကျွန်တော်တို့ကအညီတော့မရပါဘူးအဲ့အတွက်ကိုခွက်နဲ့ဒီလိုဖိပြီးတော့လှီးလဲရပါတယ်ကျွန်တော်တို့ခွက်မရှိဘူးဆိုတော့ကျွန်တော်ကတော့ဒီဓားလေးနဲ့ပဲဝိုင်းအောင်လို့အဝိုင်းအောင်လှီးလိုက်ပါတော့ဆိုရင်ဝိုင်းပါပြီဝိုင်းပြားတွေအားလုံးပြီးွားပြီဆိုတော့ကျွန်တော်တို့အစာတုပ်ရုံပါပဲ။ဒါကတော့စောနာကစိတ်သားကိုအေးခံထားတာပါ။အဲ့တော့တစုံစာ။ဘုံချောဆို။ဟာပြီ။ဒါနောက်တစ်ခေါက်ထပ်လုပ်မှာ။ဘင်းနော်နဖက်ယူပြီးတော့ဒီလိုလေးတွေလှုပ်တောင်းလှိပ်သွားရုံပါပဲအဲဒီဝိုင်းမုတ်ကလေးတွေကိုကျွန်တော်တို့စီထားမယ်နောက်တစ်ခါထပ်ထည့်မယ်ဒါဆိုကြော်ကြော်လောက်ဆိုရင်ဆင်ပြေပါတယ်ပြီးရင်ခောက်မယ်နှခမ်းသားလေးတွေကိုအရန်အသင့်လေးပဲဒီလိုမျိုးလေးတွေခောက်သွားလိုက်မယ်ဝီဝိုင်းเนาะအလိုက်အသင့်လေးခောက်သွားရအောင်ပါပဲတော်တူတွန့်လေးတွေဖြတ်သွားမှာပါ
ားလုံးမုတ်လဲလှုပ်ပြီးွားရင်เนาะစီလဲစူပါပြီအားကြလို့ရှိရင်ကျွန်တော်တို့ထည့်ပြီးကြော်ရင်ွားပါမယ အထဲကရင်းကကြက်ပြီးသားဖြစ်တဲ့အတွက်ကိုကျွန်တော်တို့ဂျုံပေါ်ကဂျုံသားကျွတ်ပြီးတော့ရဲလာပြီဆိုလို့ရှင်ဆယ်လို့ရပါပြီ။ကျွန်တော်ကတော့ဒါအိမ်မှာလှုပ်ရှားတဲ့ပုံစံမျိုးအသားများများထည့်ထားပါဗျာ။ဟုတ်လားမကားမို့လား။ရတယ်ရတယ်မဖြုတ်နဲ့။ထောပန်းနဲ့လေးကတော့မှုန်းနေတာပါပဲတကယ်လို့ထောပန်းမရှိပဲနဲ့လည်းဂျုံသားအောင်နေလို့ရပါတယ်ထောပတ်တဲ့ပြီးနေရင်တော့ပိုစားကောင်းပါတယ်ဂျုံသားကိုထောပတ်ထည့်မနေပဲနဲ့လည်းဒီတိုင်းနေလို့ရပါတယ်ဒါပေမဲ့ထောပတ်ထည့်နေတာပုံမှုန်းပြီးတော့စားလို့ကောင်းပါတယ်ဂျုံသားလေးတွေကျွန်တော်တို့ရဲလာပြီဆိုတော့เนาะဆယ်လို့ရပါပြီ ရာကြပ်ဒီဘက်မှာတော့စိတ်သားပတ်ပြုလုပ်နည်းနဲ့စိတ်သားပတ်တို့ဖတ်ထုတ်တို့မှာအသုံးပြုတဲ့ဂျုံဘက်ပြုလုပ်နည်းတို့ပါပြုလုပ်ပြသပေးခဲ့တာဖြစ်ပါတယ်နောက်တစ်ပတ်တွင်မှာလည်းဘလို့အစားအသောက်မျိုးတွေကိုချက်ပြုတ်ပြသအောင်မလို့ဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးပါအောင်လို့ဒီကနေပဲတိုက်တွန်းအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ